ဒီလိုကုလိုပြောင်းလာပြောင်းလာရတဲ့အတွက်အခုနေစိတ်ကစားမှုတွေရရှိပါတယ်။ဟုတ်ကဲ့။ကြောက်ရတဲ့အခါကျတော့တကယ်တည်းကဒီရတယ်ဝေးတယ်ဒီမှာစိတ်ကြောက်လေးနဲ့တာပါတာကတော့ကျွန်တော်တို့ကဘာလို့ဒီလိုဖြစ်နေလဲ။ဒီလိုဖြစ်နေပါလဲ။